ချစ်ကလေးသာပါတော့မိဘပြည်သူညီကိုမတော်များလုံးမင်္ဂလာပါခင်ဗျာ2014ခုနှစ်ဇွန်လနေ့နေ့မှာတော့ဘူဂိုတန်းတရားကြီးဘကိုမျိုးမြို့တိကငယ်ရက်ွက်မှာရှိတယ်မတ်ဆက်တဲ့အခြေခံပညာမလို့ရန်ကြောင့်မှာမာနာကူမာရာပရိုက်တဲ့လူငယ်များတဲ့နဲ့စီစနာရှင်များကစုပေါင်းပြီးတော့ကျောင်းအတွက်လိုအပ်တဲ့စာသင်ကုန်များလူရဲတဲ့အခမ်းအနားကိုကျင်းပပြုလုပ်ခဲ့ပါတယ်ကျွန်မ2013-14ပညာသင်နှစ်ဒီဂျွန်6လမှာစပြီးတောင်းဒီကျောင်းမှာတာဝန်ထမ်းဆောင်ပါတယ်ရှင်ကျွန်မအခုလက်ရှိအခမ်းနေရတာတော့210ကျော်နေပါပြီရှင်220-230လောက်တော့ဖြစ်လိမ့်မယ်လို့ထင်ပါတယ်ရှင်။ကျောင်းရဲ့ပညာသင်ကြားနေရတဲ့အချိန်ကတော့အခုဒီကူမစပြီးသင်ကြားနေရတာပေါ့နော်။မနေ့ကအချိန်ကတော့အချိန်ကြီးကောင်းပါတယ်ရှင်။ကျမတို့ဆရာဆရာမအားလုံး10ဦးနဲ့ဝန်ထမ်းအဖြစ်ဝန်ထမ်းတက်ဦးလဲဆိုအားလုံးပေါင်း9ဦးဖြစ်ပါတယ်ရှင်။ဒီကျောင်းရဲ့ကလေးတွေရဲ့အချိန်ကြီးကတော့ကလေးတွေအချိန်ကြီးပြပြရမှာပေါ့နော်။ဟိုတင်တချို့တော့သူတို့ရဲ့စီးပွားရေးမိဘတွေရဲ့အချိန်ကြီးရဲ့စီးပွားရေးနဲ့အားနေတဲ့သူလည်းများပါတယ်ရှင်။ဟာပြေလည်တဲ့သူလည်းပါပါတယ်။ဒါပေမဲ့နည်းနည်းအာနေတဲ့သူလည်းများပါတယ်ရှင်ဟာကျောင်းကတော့အခုအရင်တည်းကဆိုင်ကျောင်းသားတွေကများလာတဲ့အတွက်အခုစာရေးကုန်တွေပါအခက်အခဲရှိခဲ့ပါတယ်ဒါပေမဲ့အခုလိုလှူဒန်းတဲ့လှူရှင်တွေပေါ်လာတဲ့အတွက်အဆင်ပြေမယ်လို့ထင်ပါတယ်ရှင်အခမ်းအနားကိုတော့မာနာကူမာရာပရိုက်တာလူငယ်တင်တာကဆရာတော် UAD ညနေပညာရေးမှူးចောင်းဆရာဆရာမများចောင်းသားမိဘများနဲ့ចောင်းသားចောင်းသူများတက်ရောက်ခဲ့ကြပါတယ်အခမ်းအနားမှာတော့မာနာကုမာနာပရိသတ်လူငယ်တင်တာကဆရာတော် UAD မှာဩဝါဒကထာမွှတ်ကြားခဲ့ပါတယ်ဆက်လက်ပြီးညနေပညာရေးမှူးမှာအမှားစကားပြောကြားခဲ့ပါတယ်အဲဒီနောက်ចောင်းတွေ့လိုအပ်တဲ့စာသင်ကုန်နဲ့ထီးချောင်းတရားအားပေးရထောက်ပံ့လိုတန်းခဲ့ပါတယ်ခင်ဗျာရှင်မြတ်အားလုံးလူလူသေးမရှိအောင်ပြည့်စုံပါတယ်။ဆရာမတွေလည်းအားလုံးဂယုတဆိုင်ပေါ့နော်။ကျောင်းသားတွေကိုပညာရေးကိုသင်ကြားပေးပါတယ်ဂယုတဆိုင်ပြီးတော့ပြောစရာမရှိအောင်အားလုံးပြည့်စုံပါတယ်။ရှစ်စစ်စစ်ညနာတော့ပေါ့နော်။ဟိုပညာတက်ကြီးဖြစ်ပြီးရောပေါ့နော်။ဟိုဆရာဝန်မတို့ပေါ့နော်။ကျောင်းဆရာမတို့ပေါ့။သူတို့ရဲ့ဝါသနာပါတဲ့ပညာရေးကိုပေါ့နော်။ဂယုတဆိုင်ပြီးတော့သင်ကြားပေးခြင်းပါတယ်။ဝါသနာပါတဲ့အလုပ်ကိုပေါ့နော်။ဆက်လက်ပြီးမနာကူမာရာပရိုက်တဲ့လူငယ်တင်မှာတာဝန်ရှိသူတို့မှာလူရဲရခြင်းအကြောင်းအားရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်အကြောင်းဆရာမကြီးမှကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပြီးအခမ်းအနားအောင်မြင်စွာပြီးဆုံးခဲ့ပါတယ်ခင်ဗျာ။အဲ့လိုမျိုးလေးလူတန်းမေးတဲ့အတွက်ဝမ်းသာတယ်ပေါ့နော်။ခလေးတွေလည်းကောင်းကောင်းမွန်နေရတယ်ပေါ့။အခုဒီကျောင်းမှာဖြစ်နေတာလည်းဟိုအမိုးတွေကလည်းတိတ်မလုံးမလဲနဲ့ဆိုတော့ကောင်းကောင်းမွန်လေးဖြစ်တော့ပို့ပြီးတော့ဝမ်းသာတာပေါ့နော်။ကောင်းကောင်းမွန်လေးဖြစ်စေချင်တာပေါ့။ကိုကျောင်းကိုလေဟုတ်ကဲ့လူတန်းမဲတဲ့လူတွေကိုကျေးဇူးအရန်တင်ပါတယ်လို့နောက်ကိုလည်းဒီတဲ့လူနိုင်ပါစေလို့သူတို့ကတော့ကိုကပညာတတ်ဖြည့်စေချင်တာပေါ့နော်သူတို့ဝါသနာပါတဲ့အလုပ်လေးကိုတော့ကိုကမတတ်တတ်နိုင်တဲ့နည်းနဲ့ထားပေးမှာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့အေးမိဘအဖေကကျတော့ပညာလုပ်ပါတယ်အမေကဈေးရောက်ပါတယ်ဆရာကလည်းဆရာဝန်ကြီးလုပ်မှုကြီးရယ်ပညာတွေတောင်းစားတယ်လေကြက်မှတ်ပြီးရကျိုးတာမိဘပြည်သူများခင်ဗျာမိမိတို့နိုင်ငံမှာတဦးတယောက်ပညာတတ်ရောင်များနေမိမိတို့နိုင်ငံကြီးထိုးတက်လာပြီးကုန်ရှိနိုင်မှာမဟုတ်ပါဘူးအခြေခံလူတန်းစားစီရင်တော်မှာကလေးတငယ်ကျောင်းသားကျောင်းသူများပါပညာသင်ကြားတတ်မြောက်မှသာမိမိတို့နိုင်ငံကုန်ရှိနိုင်မှာဖြစ်သလိုအခုလိုပညာသင်ကြားရရင်လိုအပ်တဲ့အထောက်အကူပြုပစ္စည်းများထိုးတန်းခြင်းဟာလည်းတကယ့်ကိုမုံမြတ်ပြီးကုန်ရှိလာတဲ့ပရိုက်တာအလုပ်တစ်ခုပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်တို့ဒီစာသင်ကုန်တွေလာပြီးတော့ဒီမှာလာငားတဲ့အချိန်မှာပျက်စီးကျွရနေတာကိုကြည့်ပြီးတော့ကျွန်တော်တို့ပြန်လည်းဖတ်စီလိုက်တာပါအော်ကကျောင်းသူကျောင်းသားလေးတွေအားလုံးအဆင်ပြေပြေနဲ့အခုလိုခုံပေါ်မှာရင်းနိုင်အောင်လို့ကျွန်တော်တို့လူတန်းရတာအများကြီးလက်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ရှေ့ဆက်တာတော့ကျွန်တော်တို့သွားလို့ညင်တွေ့တဲ့နေရာတွေမှာလိုအပ်ချက်ရှိရင်ကျွန်တော်တို့အခုလိုပဲလူတန်းပေးပါမယ်။ဒါအခုလိုကျွန်တော်တို့လူတန်းတဲ့ခုံပေါ်မှာသူတို့အေးချမ်းချမ်းနဲ့စာသင်ရတဲ့အတွက်ကျွန်တော်တို့ဝမ်းသာပါတယ်။အမတ်စတဲ့ချင်းငယ်ပညာမူရန်ကျောင်းဟာဆောက်လုပ်ထားတာကြာပြီဖြစ်တဲ့အတွက်ပြုပြင်ဖို့အတွက်လိုအပ်လျက်ရှိပြီးကျောင်းအကာရင်တွေမျက်နှာချက်တွေအားဆိုရင်လည်းပျက်စီးရုံနဲ့ရှိနေပါလားခင်ဗျာ။ဒါကြောင့်စေတနာရှင်မိဘပြည်သူများနေတဲ့တက်နိုင်တဲ့ဘက်မှာပါဝင်လူရဲနိုင်မှာကြောင်းဖိတ်ခေါ်လိုက်ရပါလားခင်ဗျာ။ချင်းငယ်စားပါတော့မိဘပြည်သူညီကိုမတော်များခင်ဗျာ။အခုရေကူတင်ဆက်ပေးခဲ့တဲ့မာနကူမာရာပရိုက်တဲ့လူငယ်တင်းနဲ့စေတနာရှင်များကစုပေါင်းပြီးတော့ကျောင်းအတွက်လိုအပ်တဲ့စာသင်ကုန်များပြည့်ရထောက်ပံ့လူတန်းမှုအခမ်းအနားကိုမြို့ပြည်သူများသိရှိစေနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါခင်ဗျာမြို့ပြည်သူညီကိုမတော်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါခင်ဗျာ